ီတပိတ်စီစဉ်ကိုကြည့်ရှုနေရတာဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ဆွေးနွေးနေတဲ့ခေါင်းစဉ်ကတော့တရုတ်ရင်းနှီးမြှုပ်နှံမှုကရခိုင်ပြည်နယ်ငင်းကြမ်းရေးကိုအထောက်အကူပြုနိုင်သလားဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်အွန်လိုင်းကနေပြီးတော့မေကိုလှမ်းမိထားတာရှိပါတယ်ကိုခိုင်ဝင်အော်တရုတ်နဲ့ပေါင်းလို့ရှိရင်လည်းဘာရမှာလဲတရုတ်ကယူသွားတာပဲရှိတယ်တရုတ်ကတုတ်စီရရနိုင်တာဘာမှမရှိဘူးဆိုပြီးတော့အဲ့လိုပြောထားတာရှိတယ်ကိုခိုင်ဝင်အမြင်လေးနည်းနည်းလောက်ပြောပါလားရင်းနှီးမြှုပ်နှံမှုပေါ့နော်တရုတ်နဲ့ပေါင်းလို့ဘာရမလဲပေါ့နော်ဒါမှမဟုတ်တရုတ်နဲ့တင်မဟုတ်ပါဘူးကျွန်တော်တို့ကဂျပန်နဲ့ပဲပေါင်းပေါင်းဟိုဟာအမေရိကန်နဲ့ပဲပေါင်းပေါင်းဂျာမနီပဲနဲ့ပေါင်းပေါင်းပေါ့အရေးကြီးတာဟောပါလဲဆိုတော့တကယ်တော့ကိုယ့်ဘက်ကနေပြီးတော့အပေးယူလုပ်နိုင်တဲ့နော်ကိုယ့်ဘက်ကစီမင်းစီကံမူပေါင်းနေခိုင်မာဖို့ပဲအရေးကြီးတာပေါ့လက်ရှိအစိုးရအနေနဲ့ကလုံတော့လုံနေတယ်လို့တော့လို့သေးတယ်ပေါ့အဲ့ညမှာကျွန်တော်နည်းနည်းလေးပြောချင်တာတော့ဗာလဲဆိုတော့တရုတ်ကဲကူရင်းနှီးမြှုပ်နှံမှုတွေပေါ့နော်နိုင်ငံရဲ့ခြားကိုထွက်ပြီးရင်းနှီးမြှုပ်နှံမှုတွေအကုန်လုံးမှာ25ရာခိုင်နှုန်းလောက်ကမအောင်မြင်ဘူးလုံးဝဆုံးရှုံးသွားတယ်ဆိုတော့အဲ့တော့ထိခိုက်မှာတော့ကျွန်တော်တို့တင်ထိခိုက်မှာမဟုတ်ဘူးဒီပညာရှင်တွေကသူတို့ကပုံပြီးတော့ထိခိုက်မှာတကယ်တမ်းကြရင်ပေါ့နော်စီးပွားရေးအတွက်ကြည့်ရင်မကြိုက်ဘူးတဲ့ daily တွေဟာအထိနော် daily ကနေ rulee အထိကိုသူတို့လမ်းက single track ပဲရှိတယ်ယထာအတန်လမ်းကတခုနော်ဒီ union တက္ကသိုလ်က professor lee chan yan တို့ကိုလည်းပြောထားတယ်အဲ့ဒါနဲ့ဆိုရင်တော့ဘလို့မှမကြိုက်ဘူးဘာလို့လဲဆိုတော့တင်မောတွေကအကြဟာကြီးစောင်းရမယ်ကွန်တိန်နာတွေကိုဟိုဟာတွေကတချို့အဖွဲ့စည်းတွေကတုံးတက်တယ်ကြောက်ဖြူကဘာအတွက်ပဲရှိမလဲစင်ကူဘူပိတ်တော့မှစစ်တွေပါတွေဖြစ်တော့မှဒီဘက်ကနေပြီးတော့တရုတ်ပစ္စည်းတွေများများဒါတောင်မှဂျထားလန်းကလည်းဟိုဟာရှိအောင်မှာပေါ့နော်အဲ့တော့နှစ်ဦးနှစ်ဖက်ပဲ BRN ဒီ steering committee မှာကပြောထားတာနိုင်ငံတော်တိုင်းနိုင်ငံပုဂ္ဂိုလ်ကပြောထားတယ်နံပါတ်1က BRN စီမံကိန်းတွေဟာအတိုင်းပြည်ရဲ့ဦးစားပေးဖြစ်ရမယ်လို့ပြောတယ်။နော်နံပါတ်2ကလည်းတန်တာခေါ်မယ်လို့ပြောတယ်။တတိယအချက်ကတော့ဘာလဲဆိုတော့သူကဒီခုနပြောတဲ့ EIA SIA တွေပေါ့ဒီလိုဟာပြည်တွင်းကရှိတဲ့ဥပဒေတွေကိုလိုက်နာရမယ်လို့ပြောတယ်။အဲ့တော့လက်တွေ့အကောင့်ထဲပေါ်ဖို့ကျွန်တော်တို့ဆက်ကြည့်ရမယ်နော်။ဒါမှမဟုတ်ဆက်ဆက်ပြီးတော့ဆရာဦးဝေးလွင်ကလည်းဒီ MIC မှာမြန်မာ Investment Commission မှာပါနေတော့တခုတော့ကျွန်တော်ဟိုပါပေါ့နော်ဒါဆရာတို့ဟိုဟာစကားပါကျင်တာပေါ့နော်ဆရာပြောနေဆရာတို့သွားတဲ့ခါမှာတရုတ်ကနေပြီးတော့ feasibility study လုပ်တယ်လို့ပြောတယ်သူတို့ feasibility ဆိုတော့သူတို့ရဲ့ plan ဖြစ်နေတယ်ကျွန်တော်တို့ကတကယ်တော့ project bank တွေလုပ်ချင်တယ်ဆိုလို့ရှိရင် investment fund တစ်ခုလောက်ပေါ့နိုင်ငံတော်ရဲ့နော်ချင်းငွေတွေပဲဖြစ်ဖြစ်နိုင်ငံတကာအကူအညီနဲ့ထောင်တင်တယ်အဲ့ဟာနေပြီးတော့ကိုယ်တိုင်ကိုယ်လုပ်မဲ့ project တွေကိုဘလောက်ကြာတင်လဲဘလောက်ဆိုတာကိုတကယ်လို့လှုပ်ထားမယ်ဆိုရင်တော့ Facebook Study စလို့ပြီးတော့ဆောက်လို့ဝင်ကြီးဌာနတို့ကာကွယ်ဝင်ကြီးဌာနတို့အကုန်ပါပါတယ်ဒါတွေအားလုံးက plan ကိုချပြောပြတယ်ကို plan ကိုရှိရင်တော့ဆရာတို့ကစာတွေ့သမားကျွန်တော်တို့ကလက်တွေ့သမားကျွန်တော်တဲ့တယ်ပြောရတယ်ဆရာကိုညင်းနေရတယ်ဟုတ်ဆရာကိုလည်းကျွန်တော်ညင်းတာမဟုတ်ဘူးကောင်းပါတယ်ဆရာပြောတဲ့အကြံတွေအကုန်ကောင်းတယ်ဒါပေမဲ့တိုင်းနိုင်ငံတိစောက်တဲ့အခါမှာအင်ဒီယာရင်းတိုင်းပြည်တွေရှိတယ်အတူစီဝိုင်းပုံမျိုးတိုးတက်မှုကြီးအားလုံးရဲ့တိုးတက်အောင်စူးစမ်းနေတဲ့ကာလမှာမတိုးတက်တာလည်းရှိတယ်ရှိကောင်းရှိမယ်တိုးတက်ပြောင်းလဲလာတာကြီးပဲတွေ့နေတွေ့ဟုတ်ပါတယ်ကျွန်တော်ဒါပေမဲ့ကျွန်တော်ခုလက်ရှိစိန်ခေါ်နေတော့မေ့သွားမှာဆိုလို့ဆိုင်တော့မဆိုင်ဘူးညခင်ဗျားတို့ရဲ့ဒီဘိတ်ခေါင်းစဉ်တော့မဆိုင်ဘူးဒါပေမဲ့ကျွန်တော်ကတော့ပြောတော့မယ်အိန္ဒိယနဲ့နေစာမှာလုပ်တယ်လို့တယ်အိန္ဒိယမုန်းတယ်ဆိုတော့အိန္ဒိယ no india ဘယ်သူမှမအော်ဘူးစာယူရီးယားနေစာမှာလုပ်နေတယ် no ယူရီးယားတောင်းအောင်မအော်ဘူးတနင်္လာနေ့တိုင်းတခြားလုံးမှာယူရီးယားတောက်ဆောက်မှာအဲ့တော့ကျွန်တော်သွားချင်းတက်ခဲ့တယ်ကြီးနေကြာရီနဲ့ဆက်ဆက်နေတဲ့တိုင်းပြည်လုံးမှာတရားမဝင်ကုံသွယ်မှုတွေကြီးရင်းနှီးမြှုပ်နှံမှုတွေမြောင်များစွာအန္တရာယ်ပေးနေတာကိုဆရာတို့မိတ်တယ်ဒီ cross border တွေရဲ့ illegal တွေ informal တွေကိုကျွန်တော်စီးကားတဲ့ကြာမထိန်းနိုင်ရွေ့တခက် investor big investor ဆရာအဲ့ဒီမှာပြဿနာတစ်ခုကဘာဖြစ်တယ်လဲဆိုလို့ချင်းမူဆယ်နယ်ဆက်ကုံသွယ်ရေးကအဓိကတရုတ်နယ်နယ်ဆက်ကုံသွယ်ရေးကအဓိကအများကြီးကုံသွယ်မှုပြုနေတာအဲ့တော့ဆရာဘက်ကလည်းနည်းနည်းလောက်မေးပါမယ်စစုံးကဆရာမြင်တမ်းပြောသွားတဲ့အပိုင်းလည်းရှိတယ်ပေါ့ကျမတို့ကတရုတ်နယ်မပေါင်းရင်ဘယ်သူနဲ့ပေါင်းမလဲဆိုတဲ့ဟာပေါ့နော်တရုတ်မှာပေါင်းမဲ့လူရှိတယ်ကျမတို့ကြတော့အခု international ကပေးလာတဲ့ pressure တွေကလည်းအများကြီးပဲဆိုတော့တရုတ်နယ်မပေါင်းရင်ဘယ်သူနဲ့ပေါင်းမလဲဆိုတဲ့မေးခွန်းကဖြစ်လာတာပေါ့နော်ဆရာအမြင်ကဘယ်လိုရှိလဲတရုတ်နယ်မပေါင်းဘယ်သူနဲ့ပေါင်းမလဲဆိုတာtotally တော့မမှန်ဘူးဟုတ်ကဲ့နောက်တစ်ချက် तू ပြောတာကိုကျွန်တော်လက်မခံတာတစ်ချက်ရှိတယ်ဟုတ်ကဲ့တရုတ်ကကျွန်တော်တို့မလိုဘူးကျွန်တော်တို့ကလိုတယ်ဆိုတော့မတယ်လုံးဝမတယ်ကျွန်တော်လည်းတဘောတူတယ်ဘာကြောင့်လဲဆိုတော့ကျွန်တော် geopolitics ဆိုကြနည်းနည်းပြောပြမှာအခုတလော December 20မှာ Trump က Gazprom ကို section လုပ်တယ် Russia Gazprom company ကြီးကိုအဲ့ဒါဘာလဲဆိုတော့ तू ကဒီရေနံတဲ့တဘောတန်ငွေ pipeline company ပဲတိဆောက်ပြီးတော့မှအဲ့ဒါ support လုပ်တယ်ရုရှား public က95ရာခိုင်နှုန်းစုရှယ်ပါတယ်သူ government က50ကျော်တယ်အဓိကဘာလဲဆိုတော့ရုရှားတွေရဲ့လူထုတရားလုံးပါဝင်တဲ့စီးပွားရေးကိုကင်လုတ်တာပေါ့နော်အဲဒီဟာကျွန်တော်တစ်ချက်ပြောချင်တယ်တရုတ်နဲ့ဒီရုရှား link ကြီးဟာဗမာပြည်ရဲ့အချက်အချာဖြစ်လာတယ်ဒါကြောင့်မို့တရုတ်ကဗမာလိုကိုလိုတယ်တရုတ်က Indian Ocean Policy ပေါ့နော် Indian Ocean Policy ကို grip လုပ်ဖို့သူစဉ်းစားတဲ့အချိန်မှာ
တူပီအတွင်းတိုင်းလည်းတိုက်ခိုက်ပေါက်တာနှစ်ပေါက်ပဲရှိတယ်နံပါတ်1ဂွာဒါပါကစ္စတန်ဂွာဒါကနေဝင်တယ်နံပါတ်2ကြောက်ဖြူကဝင်တယ်ဟုတ်ကဲ့အဲ့တော့ Gazprom ကို Trump က control လုပ်လိုက်တာနဲ့တူရဲ့ဒီအလဲပိုင်းနဲ့အရှိပိုင်းကအသက်ရှူကြမှာသိကြတယ်သူကဒါ energy policy လေဒီအနောက်တောင်ပိုင်း union နဲ့ဒီဘက်ကအတွင်းပိုင်းဒီလားအားလုံးကိုဖြတ်ပြီး support လုပ်တာကကြောက်ဖြူထုတ်တယ်အဲ့ဒါတူ only အဲ့တော့အဲ့ဒါကြောင့်ရှေ့ချင်းပြန်ရောက်လာတာဟုတ်ကဲ့ရောက်လာတဲ့အကြောင်းရင်းက Trump က December 20မှာ section လုပ်လို့မဟုတ်ဘူးသူတို့ဒီရဲ့ NDA တိလို့ကာကွယ်တာကကြာပြီဘာကြောင့်လဲဆိုတော့ John McCain မသိခင်ခဲ့တဲ့ဒီဟာကို American Congress မှာဟိုဥပဒေလုပ်ဖို့သူတို့လုပ်ထားတယ် section လုပ်ဖို့ပြင်းထန်ကြိုးစားတယ်ဟုတ်ကဲ့ဗမာပြည်အပေါက်ကဗမာပြည်ကနေပဲဖြတ်ဝင်မယ်ကြောက်ဖြူကအဆုံးဖြတ်ပြီးမှဒီရဲ့နောက်ဆုံးခဲပါဘူးဟုတ်ကဲ့ဒါကြောင့်ရှီချင်းပြင်လာအလကားမလာဘူးဝမ်ယီလာကိုရဲ့နေလာတယ်ဟို ICJ ကိစ္စတော့မဟုတ်ဘူးဒါကြောင့်ကျွန်တော်ပြောတာကတရုတ်သဘောတူပါရခိုင်ငင်းငယ်ရမယ်ဆိုတာအလကားပြောတာမဟုတ်ဘူးရခိုင်လက်ရှိလက်ခံမှာဒါပဲတရုတ်ရဲ့သဘောတူရမှဆိုတဲ့ဟာကတရုတ်ကအခု bilateral ခွင့်ပြုပြီလားဆိုတဲ့ဟာကအရေးအယောင်တော့စတော့မြင်ရဒီသေးကျွန်တော်မသိဘူးဒီလောက်တိပါကျွန်တော်တို့ကပြင်ဆင်ရမယ် NLD ဆိုတော့ကျွန်တော်တို့ဘလို့ကျွန်တော်တို့က open နေကျွန်တော်ဘလို့ talk လုပ်လိုက်မလဲအစိုးရကလည်းကျွန်တော်တို့ public ကိုဘလို့ care လုပ်မလဲဆိုတဲ့ဟာကငင်းငယ်အဖြစ်ပဲဟုတ်ကဲ့အဲ့ဒါကိုကျွန်တော်ပြောချင်တာဟုတ်အဲ့ဒါဆိုလို့ကိုခိုင်ဝင် NLD ဆိုတာဘက်က bargain လုပ်လို့ရနိုင်တဲ့အနေအထားရှိတာပဲလက်ခံလားကျွန်တော်ပြောပြမယ်ပေါ့နော်အခုဟိုတော်တော်များများထင်တာကကျွန်တော်တို့နိုင်ငံမှာတရုတ်ရင်းနှီးမြှုပ်နှံမှုကတရုတ်ဒီပေါ့ NLD ဆိုတာခင်မာလေအများကြီးဝင်လာတယ်လို့တကယ်တော့မဝင်ဘူးဟုတ်ကဲ့ပါဇက်ပြောပဲရှိတယ်ဟုတ်ကဲ့ဆင်ကာပူကပထမဖြစ်သွားပြီပေါ့ဟုတ်ဂျပန်ပေါ့နော်အခုဆိုရင်ဂျပန်နဲ့ဂျပန်နဲ့ထိုးတဲ့ဟာတီလဝါတို့ဘာလို့ဆက်ပြီးတော့လုံကြတယ်တောင်ကိုရီးယားနဲ့ထိုးတယ်တရုတ်နဲ့ဟာဒီအားလုံးကရက်နေတယ်ဆွေးနွေးနေရပေါ့နော်ဆွေးနွေးနေအဲ့တော့တရုတ်ကတော့ထင်နေတယ်ဒါဟိုဟာဖြစ်တယ် NLD ဆိုတာတမင်များအချိန်ဆွဲရလာပေါ့အချိန်ဆွဲရဒါလည်းတစ်ခုရှိရပေါ့လေသူတို့ရဲ့ဒီဟိုဟာကိုဟာလေးကလည်းစီမံကိန်းတွေကလည်းကြီးလဲကြီးမားတယ်အရန်လည်းနှစ်ဖက်ဆုံးရှုံးနိုင်တဲ့ NLD ရှိလို့ဒါညှိလို့လည်းအချိန်ကြာဖြစ်နိုင်တယ်နောက်တစ်ခုကဘာကိန်းင်းလို့ပြောတဲ့အခါမှာနိုင်ငံရေးနဲ့ညွယ်လာပြီးပြောတာပေါ့နော်နိုင်ငံရေးနဲ့ညွယ်လာပြီးတော့ရှိပါမလား ICJ အကြောင်းဘာညာပေါ့နော်ဆိုပြီးတော့ပြောကြတယ်ကျွန်တော်ထင်တာကတော့မဆိုင်ဘူးဒါနိုင်ငံတွေကပြန်ပြီးတော့စဉ်းစားမှာပဲပေါ့နော်ဒီကိစ္စဟိုဟာတခုလေအတွက်လေတရုတ်ကိုကျွန်တော်တို့ကလုံးဝအကုန်လုံးကိုရှော့ပေးရမယ်ဆိုတဲ့ဟာလေမဟုတ်ဘူးဒါမဟုတ်ဘူးအပေးယူဆိုတာဒါဟိုဟာဖြစ်လို့ရတယ်ကျွန်တော်တို့ရဲ့အမြင်တွေမှာကုံသွေးကြီးလှုပ်တဲ့အခါမှာလေတရုတ်ကအမြင်နဲ့လူလေကြရည်လို့ကျွန်တော်တို့ကမြင်တယ်တစ်ဖက်သက်လှုပ်တယ်သူကပဲအသာစီးရတယ်အဲ့ဒါကိုအဲ့တော့ပြည်သူတွေရဲ့အမြင်ကိုပြောင်းဖို့အတွက်ပြည်သူတွေကိုယ်တိုင်ကယုံကြည်မှုရှိလာဖို့အတွက်ကိုနိုင်ငံစလုံးကရေရှည်အကျိုးစီးပွားကိုကျွန်တော်တို့ကြည့်ဖို့အော်ကြည့်ဖို့ဟာဖြစ်မယ်ကျွန်တော်မြင်တာတော့တစ်ဖက်သက်ဆိုလို့ရှိရင်တော့ခံမှာဘလို့မဟိုဟာဖြစ်မှာမဟုတ်ငင်းချင်းကြီးကိုလည်းအထောက်ကူပြုမှာမဟုတ်ဘူးသူလည်းကျွန်တော်ထင်တာတော့သူလည်းတဖြည်းဖြည်းတော့ပြောင်းနေဘာလို့လဲဆိုတော့အခု BRN စီမံကိန်းတွေကိုဆန့်ကျင်တဲ့နိုင်ငံတွေကများလာတယ်အဲ့တော့သူတို့ပြန်ပြင်ရမယ်ဆိုတာခေါင်းဆောင်ပိုင်းကတော့သိတယ်ဒါပေမဲ့သူတို့နိုင်ငံမှာလည်းသူတို့မှာလည်း governance issue တွေရှိတယ်အဲ့တော့ဆိုလို့ချင်တော့ဟိုပေါ့နောက်ဆုံး rounding နဲ့ညီကုန်းချုပ်ကိုဆွေးနွေးလိုက်ပါမယ်အဲ့တော့ကိုထွန်းကြည်ဘက်ကပဲဆက်လိုက်ပါမယ်အဲ့တော့ကျွန်တော်တို့အခုကိုထွန်းကြည်တို့ရောရခိုင်တယောက်နေနေပေါ့နော်အခုတရုတ်သမ္မတရှီကျင်းပြင်လာမယ်ဆိုတော့ဒီကနေပြီးတော့ဘာတွေမျှော်လင့်ထားလဲဟိုလက်ရှိချိန်မှာကျွန်တော်တို့ငင်းချမ်းရေးကိုမျှော်လင့်တယ်ကျွန်တော်တို့ရခိုင်ပြည်ငင်းချမ်းခြင်းတယ်ပြီးရင်ဒီနိုင်ငံရဲ့ဒီတက်ဆိုးရှည်လာတဲ့စစ်ပွဲတွေကိုလည်းကျွန်တော်တို့အဆုံးသတ်စေခြင်းတယ်စစ်ပွဲစုံတို့ရင်းနှီးဆိုင်ကန်တို့ဆက်မှုစုံတို့ဆိုတာကကျွန်တော်တို့ကြိုဆိုပါတယ်တခုတော့ရှိရယ်ကျွန်တော်တို့မှာမငင်းချမ်းသေးဘူးကျွန်တော်တို့အိမ်မှာပြဿနာကြီးကြီးနေတယ်ကျွန်တော်တို့အိမ်ကိုအလှူခံတော့ခတ်ကြရထားပေးပါဘောနော်ခတ်ကြရထားပေးပါဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဆရာဒီမှာပြောပါဟုတ်ကဲ့ဒီရင်းနှီးမြှုပ်နှံမှုတွေကတကယ်ပဲဖွင့်လိုက်မယ်သူတို့ဘက် request ပေါ့ဒါပေမဲ့ကိုယ့်ဘက်ကအစိုးရအဆက်ဆက်ကဘယ်လိုလက်ခံတယ်လဲပေါ့အဲ့ ideology ကအရေးကြီးတာနော်အဲ့တော့ကျွန်တော်ပြောလို့တာခုနကစာချုပ်ပြီပေါ့ agreement တွေခုန MOA တွေတကယ်တမ်း sign ထိုးမဲ့ဟာတွေပေါ့အဲ့အဲ့ဟာတွေမှာ give size စီချင်ပါတယ်အစိုးရအဆက်ဆက်ဟုတ်ကဲ့ကျွန်တော်တို့ကတရုတ်ကိုလူတာ 40% ပဲတရုတ်ကကျွန်တော်တို့လူတာ 80% လူတယ်ပြောင်းပြန်ချိုးကြတယ်ကျွန်တော်ခုနက geopolitics ကပြောမယ်အဲ့ဟာကိုနားလည်ဖို့လူတယ်တက်တဲ့အစိုးရတယ်အဲ့ဒါကိုကန့်ရမယ်တရုတ်လူချင်းတာကိုကျွန်တော်တို့ backing လုပ်ရမယ်ကျွန်တော်တို့ရဲ့ national interest ကိုကန့်ရမှာဟုတ်ကဲ့အဲ့ဒါမှညီညာရေးရမယ်ဟုတ်ကဲ့ national interest မှာခုနက self determination တွေ equality တွေ federal democracy တွေအကုန်ပါတယ်ဟုတ်ကဲ့အခုခိုင်ဝင်တရုတ်ရင်းနှီးမြှုပ်နှံမှုတွေကနေပြီးတော့တဆင့်ဝင်းဝင်းဖြစ်အောင်ပေါ့ဖော်ပြတည်ပြဟုတ်ကဲ့ဘယ်လိုလုပ်ကြမလဲပေါ့အဲ့ဒါလေးနေကုန်းချုပ်နေပြောပြပါဘာပဲကျွန်တော်တောင်းဆိုခြင်းလဲဆိုတော့နော်အခုတရုတ်ရင်းနှီးမြှုပ်နှံမှုတွေအပေါ်မှာလည်းကျွန်တော်တောင်းဆိုတာကဘာလဲဆိုတော့ပို့ပြီးတော့ပွင့်လင်းမြင်သာမှုစာချုပ်တွေပေါ့
စာချုပ်တွေကိုအချိန်မီမထိုးခင်မှာပေါ့နော်။နောက်ဒေတာကန်နေနဲ့ဘာလို့လဲဆိုတော့ဒေတာကန်မှာပြန်ပြီးပြောနိုင်တယ်။ဒီစာချုပ်ထဲမှာပြောထားတဲ့ EIA SIA လုတ်ပြီးပြီလား။နောက်တေချာလုတ်ရဲ့လားဒေတာကန်နေရာရောချိန်နဲ့ရဲ့လားဒီလိုမျိုးဆွေးနွေးမှုတွေပို့ပြီးတော့သက်ဆိုင်ရာပေါ့ရပ်ဖက်ဖွဲ့စည်းနိုင်ငံရေးပါတီတွေနော်လူထုနဲ့ဆွေးနွေးခြင်းဟာပို့ပြီးတော့ကျွန်တော်ထင်တယ်ပို့ကောင်းမယ်။ဘာလို့လဲဆိုတော့အရေးကြီးတော့တရုတ်ရင်းနှီးမြှုပ်နှံမှုတွေမှာ trust issue ကတော့အကြီးကြီးပြဿနာဖြစ်နေတယ်။တကယ်တမ်းပြောရမယ်ဆိုရင်တော့တရုတ်ရင်းနှီးမြှုပ်နှံမှုတွေက political risk အရမ်းများတယ်လို့ခေါ်ရမယ်ဘူးမြေဆုံတို့ဘာလို့လဲဖြစ်သွားတဲ့ပြဿနာတွေပေါ့နော်အဲ့တော့သူတို့ဘက်ကလည်းသူတို့ရဲ့အကျိုးစီးပွားအတွက်လည်းသူတို့ဒါကိုချော့ချဖို့လိုတယ်အဲ့တော့နှစ်နိုင်ငံညှိပြီးတော့ပို့ပြီးတော့ဒါတွေကိုကြိုပြီးတော့လူထုနဲ့သတင်းအချက်လက်ကျွန်တော်တို့အချိန်မီထုတ်ပြန်ခြင်းဟာအကောင်းဆုံးလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့တမန်ကျေးဇူးတင်ပါတယ်အဲ့တော့ဆရာမေးဖို့မမေးတော့ဘူးနော်မေးရမလားခေါ်မယ်ကျွန်တော်ဖြစ်ပြောဟုတ်ကဲ့မမတဲ့ project တိုင်း project တိုင်းမှာ EIA SIA ဆိုတာရှိတယ်သူတို့ပို့ကောင်းတဲ့ SIA ဆိုတာရှိသေးတယ်ဒါမဲ့ကျွန်တော်တို့ရင်းနှီးမြှုပ်နှံမှုပိုင်းတော့ပြောရဲ့ SIA ဆိုတာစာရွက်ပေါ်မှာဂရိဂဝိပြုကြတဲ့အလုပ်ဒါမဲ့ပတ်ဝန်းကျင်မတိကရင်ဘယ်လောက်လုပ်မလဲဆိုတာကလုပ်ငန်းပေါ်တဲ့အချိန်ကြမှာဖြစ်လို့ရတယ်အဲ့တော့ကျွန်တော်တို့ကဘယ်ဟာကိုအရင်ပြေးရမလဲစာရွက်တဲ့ဟာကိုပဲထိုင်ကြည့်ပြီးတော့အလုပ်မလုပ်အောင်ဆိုတာလုပ်လို့မရဘူး investment အတိုင်းမှာလူနာဘိုက်ခွဲသလိုပဲထိခိုက်နေတာကိုရှီကောင်းရှီပဲနေနိုင်မှနေအောင်လဲကာကွယ်ပြီးကြိုးကြိုးကာကွယ်တဲ့စနစ်ကိုစောင့်ကြည့်တဲ့အဖွဲ့အစည်းတွေမှာတာဝန်ရှိတယ်လက်ကြိုးတုပ်ပြီးထမင်းမကြွေးထားတဲ့ပဝေးကြီးချိန်တဲ့စနစ်ကတိုင်းပြည်စည်းဝါးကိုရုတ်ချစီပါတယ်။နောက်နေစေတယ်။ကျွန်တော်တို့ရဲ့ပညာရေးတွေပြန်ဖွံ့ဖြိုးတိုးတက်ဖို့ကျွန်တော်တို့ရဲ့လူငယ်တွေလူလက်တွေအားလုံးရဲ့အတွေ့အခေါ်တွေပြုမြင်ပြောင်းလဲနိုင်မှကျွန်တော်တို့တိုင်းပြည်ရဲ့ရှေ့ဆက်လျှောက်တဲ့အခါမှာငြိမ်းချမ်းရေးရောစည်းဝါးရောတိုးတက်ဖို့အခွင့်အရေးတွေအများကြီးရှိနေပါတယ်ကျွန်တော်တို့ကိုယ်ချုပ်လား။ဟုတ်ကဲ့။ဆွေးကြည့်တယ်မလား။အော်ကျွန်မအခုဒါနောက်ဆုံးအနေနဲ့ကာတွန်းလှည့်ပါ။ဟိုတင်ပြတာလေးပေါ့နော်။ဟိုတယောက်ကြီးကတော့သူ BRI စီမံကိန်းတိုင်းကျွန်တော်တို့ဒီစီမံကိန်းတွေဘာလို့မှသူအကျိုးမြတ်ကတော့သူတို့အသေးကြပဲခင်ဗျဒါပေမဲ့ရခိုင်လူမျိုးနဲ့ရခိုင်ပြည်အတွက်ကတော့စီးပွားရေးမှာတိတ်ပြီးတော့ဖက်စီပဲဝဲပေါ့ခင်ဗျเนาะအဲဒီဘက်မှာအဲ့ဒီအချိန်မှာပဲစီးပွားရေးကဏ္ဍတွေကြားထဲမှာပဲငញ្ញိုင်းဘက်ကိုတီးတဲ့အခါမှာဟိုဘက်ကဗိုလ်တက်ခဲပေါ့ခင်ဗျသူကတော့အာကုံနေလို့သူကအခွန်ဆိုပြီးတော့သူကအခွန်ကောက်ဖို့အတွက်ကိုသူကအော်တယ်ခင်ဗျအဲ့ဒီအချိန်မှာဟိုမှာကန့်နေရနေပြီးတော့စစ်ပေးဆောင်စကန်နေရနေခလေးလေးကဂွေလှိမ့်ပြီးထွက်လာတယ်အဲ့ဂွေပုံစံလေးကိုကြည့်ပါခင်ဗျကျွန်တော်တင်ပြတာငញ្ញိုင်းကြီးကတော့ဂွေလိုပဲတလေးလေးပါဟုတ်ကဲ့ဒီနေ့ဆွေးနွေးခဲ့တာကတော့တရုတ်ရင်းနှီးမြှုပ်နှံမှုကရခိုင်ပြည်နယ်ငြိမ်းချမ်းရေးကိုအထောက်အကူပြုနိုင်သလားဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်။ကျမတို့ဒီစီဇန်မှာလာရောက်ကြည့်ရှုအားပေးနေကြတဲ့ပရိသတ်တွေကိုအထူးကျေးဇူးတင်ပါတယ်။ဒီမှာလာပြီးတော့ဆွေးနွေးပေးတဲ့ panel တွေလည်းကျေးဇူးတင်ပါတယ်။နောက်ခု Facebook ကနေ live ဖြစ်နေတာကြည့်ပါတယ်။ live ကြည့်နေတဲ့ပရိသတ်တွေရောမေးခွန်းမေးပေးတဲ့ပရိသတ်တွေရောအားလုံးကိုကျေးဇူးတင်ပါတယ်။ကျမရမင်းမြတ်အေးပါ။